ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာစစ်ကောင်စီတပ်စစ်သည်မော်၃စင်းတိုက်ခိုက်နစ်မြုပ်ခံရရမှာရေကူးလွမြောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအေအေကလိုက်လံကယ်ဆယ်တဲ့ဗီဒီယိုမှတ်တမ်းထွက်ပေါ်လာပါတယ်။ဖေဖော်ဝါရီလ9ရက်နဲ့10ရက်နေ့တွေကရေချောင်းတိုက်ပွဲမှာစစ်သည်မော်၃စင်းကိုရခိုင်တပ်တော်အေအေကတိုက်ခိုက်နစ်မြုပ်ခဲ့တာပါ။အဲ့ဒီဖြစ်စဉ်မှာရေကူးပြီးအသက်ရှင်လွမြောက်လာတဲ့စကခ9တပ်မမှဘုံမှုချုပ်စုံမင်းထွန်းနဲ့တပ်ဖွဲ့ဝင်တချို့ကိုဖမ်းမိထားတယ်လို့အေအေကဖေဖော်ဝါရီလ14ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်သည်မော်တိုက်ခိုက်ခံရတဲ့ဖြစ်စဉ်မှာစစ်ကောင်စီတပ်မိသားစုဝင်ယာနဲ့ချီတိတ်ဆုံပြီးကမ်းကိုရေကူးလာသူတွေလည်းလိုက်လံတပ်ဖြတ်ခံရတာကြောင့်ရခိုင်လူမျိုးတွေကိုလက်တုပ်ပြန်ကြဖို့စစ်ကောင်စီထောက်ခံသူတွေက Facebook Telegram Channel စတဲ့အင်တာနက်လူမှုကွန်ရက်မှာရေးသားဖြန့်ဝေခဲ့ကြပါတယ်။အဲဒီနောက်ရန်ကုန်မန္တလေးမြို့ကြီးတွေမှာပါလူမျိုးရေးမုံတီးရေးလှုပ်စော်စာတွေကိုလူစီကားတဲ့နေရာတွေမှာလိုက်ကတ်ခဲ့ကြပါတယ်။စစ်သည်မော်၃စင်းတိုက်ခိုက်ခံရတဲ့ဖြစ်စဉ်မှာစစ်ကောင်စီတပ်မိသားစုဝင်ဘလောက်သေဆုံးခဲ့တယ်ဆိုတာကိုတော့ Royal Watch အနေနဲ့တိကျအတိမပြုနိုင်သေးပါဘူး။